တာကအကြောင်းမတိုက်ဆိုင်ရင်ဘာမှမဖြစ်ပဲငုံနေတဲ့အရာကိုအနုတ္တိယဆိုတယ်။အဲ့အနုတ္တိယကကိရိတံကြောင်းလဲလာမှာနော်။နုတ္တိယကိုမသိပဲနဲ့ကိရိတံကိုနားလည်ဖို့မလွယ်ဘူး။ကျောင်းရဲ့လူတွေသိတာကကိရိတံပဲသိတယ်။အာကြောင်းကိရိတံဖြစ်ရမယ်ဆိုတော့နုတ္တိယရှိလို့ပဲ။နုတ္တိယမရှိဘဲနဲ့ကိရိတံဖြစ်စရာအကြောင်းကိုမရှိဘူး။နုတ္တိယဘာကြောင့်လဲဆိုတော့ဆိုပါစို့ဒီမပြေမှာတော့တာရှိမရှိအဲ့မှာဆိုရင်ကမြမပြေရောက်သွားတယ်မြမတွေဒေါသဖြစ်သေးလားဘယ်မှာပဲမဖြစ်တာလဲမြမတွေဒေါသဖြစ်တာတကယ်လို့လူပြေရောက်လာမယ်ဆိုရင်စဉ်းစားကြည့်မြမပြေမှာဆိုရင်တတန်းအရှင်ဆုံးမှာ7,400လုံးလုံးဒေါသဖြစ်လားဖြစ်ဘူးဒါနဲ့ဒေါသမရှိတာလားဆိုတော့ရှိတယ်ဘာဖြစ်လဲငေါ့နေတာအဲ့တော့အဘူတရားပဲဒါကြောင့်မို့ဦးဇင်းတို့ကကိလေသာတက်တဲ့နေမှာကိလေသာကိုတက်တဲ့ဆိုတာထက်အရင်အမြင်ဖြစ်တဲ့အနုတရားကိုတက်တာအနုတရားမသေးလို့ကကိလေသာမသေးဘူးများတော့ပြန်ကိလေသာကိုတက်တယ်လို့ထင်တာမဟုတ်ဘူးဒါကြောင့်အနုတရားကိုတက်နေတာကတော့မဲ့ဘယ်အရာမှအနုတရားကိုတက်လို့မရဘူးကိလေသာကိုမြင်အောင်လုပ်လို့ရတယ်ဒါပေမဲ့အနုတရားပြောင်းအောင်လုပ်လို့မရဘူးလုပ်ချင်တယ်ဆိုရင်တော့ဘာလို့လဲဝိပဿနာအားထုတ်ရင်းနဲ့သောတာပတ္တိမေသက္ကနာဂามိမေနာဂามိမေအရဒမေထက်ကလည်းခုရမှာသူ့မဲ့အလိုက်ပြောင်းနေသွားမှာဆိုတော့ကာမရာဂဒုတိယနဲ့ပဋိကဒုတိယဆိုရင်မဖြစ်မှလည်းအနာဂံဖြစ်မှာဘဝရာဂဒုတိယမာနဒုတိယအဝိဇ္ဇဒုတိယကြတော့ယဟန္တာဖြစ်မှာပြီးရင်ဒိဋ္ဌဒုတိယနဲ့ဝိသေကဒုတိယကသောတာဖြစ်မှာဒါကြောင့်အနုသေးရောက်ကျင်းလာရအောင်စပါ့အရိယာမမဖြစ်လို့တော့အနုတရားကင်းစရာအကြောင်းလုံးဝမရှိဘူးသူ့အတူမြမပြေမှာဘလောက်ကြာကြာနေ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 သူ့လုံးမဟုတ်ဘူးအနုတရားကကြောင်းလဲပြီးမှာအဲ့ဒီအနုတရားကြောင်းကြောင်းလဲလာတဲ့အခြေအနေကဖြစ်လို့ကိလေသာပေါ်တယ်ဒါမှကိလေသာမတိုင်းခင်မှာတန်ရောဒါလူတိုင်းသိနေကြတာတန်ရောစစ်ဆိုတာလည်းငယ်လေးကလေးကတန်ရောစင်ကိုများသောအားဖြင့်မြင်တာကလောဘနဲ့ပတ်သက်ပြီးကောင်းတယ်လို့ထင်တဲ့တန်ရောစင်ကိုပဲလူတွေကသိထားတယ်။ဒါဆိုစစ်လို့ဘီရမန်နဲ့ကြည့်ပြီးတော့တန်ရောစင်ဘလောင်များရှိတယ်လေ။ပြီးတော့ဒီတန်ရောစင်တွေကဘာတွေလဲဆိုတော့ဦးဇင်းတို့ပြရမယ်။တန်ရောစင်ဆိုတာကဘာလို့ကြားလဲ။လုံးဝပပြည့်လို့မရဘူး။ဒါမဲ့သူကပါလေပပြည့်လို့ကမရတာရှင်းရှင်းသွားလို့များတော့ဆိုတော့ရတယ်အဲ့ဒီကျိုးရှင်းတဲ့လောက်သွားလို့ရတယ်ကျိုးကုံသွားရင်မဖြစ်နဲ့ပြန်လာဖို့ပြင်ထားအဲ့ဒါတန်ရောစင်တရားပဲတန်ရောစင်ကပြည့်ရတယ်မပြူဘူးဆရာမို့သားတဲ့သမီးနဲ့ကွဲနေလို့များတော့ဆိုတော့ရတာပေါ့သားသမီးနဲ့ကွဲနေလို့ရတယ်ဒါပေမဲ့အဖြစ်နဲ့ပြန်လာအောင်သူ့မှာလုံးနေစမ်းရှိတယ်အဲ့ဒါတန်ရောစင်ပဲဒါကြောင့်တန်တရာထဲမှာမယ်နေရာမှာပဲနေနေဘယ်ကြောင်မှာပဲပုံနေပုံနေဒီထဲကထွက်လို့မရအောင်ရှင်းအောင်ထားတယ်ဆိုတော့အဝေစီနဲ့နေဝတဉ္ဇနာတဉ္ဇဘလောက်ဝေးလဲဆိုတော့သူသိလားကိစ္စမရှိဘူးဘလောက်ဝေးဝေးလို့တင်လိုက်တဲ့ဆက်သွားဒါမဲ့ဘာဖြစ်လဲပြန်ဆင်းလာခဲ့ဘာကြောင့်လဲတန်ရောစင်ကြောင့်တန်ရောစင်ကမရဘူးသူကတော့တော့ပြေးလိုက်တယ်မင်းပဲမကြင်တာကိစ္စပြူသွားဘယ်နဲ့ဘုံပါကျင်လဲတော့ပြလိုက်တယ်။ကမ္မတုပ္ပတိခုနဲ့ဘုံရာပြုံပြုံနေမင်းကြဲတလောက်နေရေခါဘုံရင်တော့ပြန်လာပဲ။အဲဒီဦးစင်းတော့ကံကိုဖြုံးဖို့စိတ်ကူးနေပြန်။ကံကောင်းတော့သေးရတယ်။ကံကောင်းနေဆိုဟိုကကိလေသာကောင်းတာနဲ့မတူဘူးနော်။ဦးစင်းတို့ကာမဥသူကံကောင်းရင်အပေကိုဆင်းရတယ်။မဲဘုံဥသူကံကောင်းရင်ကာမဒုက္ခတိဘုံကိုလာရတယ်။ဒီပြည်နဲ့ကြားသွားတာရှိတယ်။ကာမဒုက္ခတိဘုံရောက်ရင်ဘာထက်ကောင်းမှာလဲ။ကာမကုသကံခုံရင်အပေတယ်။ဒါကြောင့်မို့ယမမင်းပိုင်ဆိုင်တဲ့ဘုံဖနေဘုံရှိဖနေဘုံရှိဘုရားဟုတ်တော့ငါဘုံတော့ပြည်လာဘယ်လောက်ကျန်သောဇနဲ့တိထက်ကနော်တော့
ဒါကြောင့်မို့သုံးတာဝါသာငါးဂုံထဲကိုမရသေးသေး၍အမခံရဲ့မရှိသေးဘူးပြောမှာဟောတကျန်ကျန်တဲ့မှာလေးရာရှိအဲ့ဒါသူများကိုလာဟုတ်ပါဘူးဟိုကိုကသေချာခြင်းနဲ့ဆိုရင်ဘယ်သွားမှာလဲတော်ပါပါဒါပဲအခုကဘယ်ပါလဲကာမမီကိုဒါကြောင့်မို့အိမ်မီရေးကြာသွားမှာဒါကြောင့်မို့ယမမင်းပိုင်တဲ့ဘဝ26ဘုံဖြစ်တဲ့အတွက်ယမမင်းကိုအတူချင်းနဲ့ဆိုရင်တော့ဘုံထဲမှာနေတဲ့အတူချင်းနဲ့ဆိုရင်ဘယ်ဘုံမှာနေဘုံထဲကထွက်ချင်းနဲ့ဆိုတာပြောစရာမလိုဘူးအတန်ရောစင်တယ်တန်ရောစင်ကတသိမ့်လေးမမြင်တော့အောင်ကိုဦးစင်တို့မှန်စာပိုက်ထားတဲ့ကျိုးလို့ပေါ့ဦးစင်တို့စွန်တော့ဖုတ်တယ်ဆိုပြီးပြည့်တယ်စွန်ကကျိုးမြင့်မြင့်နဲ့လုပ်လို့ရတယ်ကျိုးချင်းတိုက်ချင်းနဲ့ဆိုရင်မှန်စာတိုက်ရမှန်စာတိုက်တဲ့အတွက်ကျိုးကိုမမြင်တော့ဘူးနေကိုရင်တော့နည်းနည်းလေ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 းမြင်တယ်ဒါပေမဲ့သူများရန်သူကမြင်လားဆိုတော့မမြင်တိုက်ရင်ဖြစ်တယ်စိတ်ခံနဲ့ကောင်းကြက်ကြက်ပါတယ်သူကမမြင်ရပေမဲ့ခိုင်တာမှန်စာတိုက်ထားတဲ့ကျိုးဒီတိုင်းပဲမမြင်ရပေမဲ့ခိုင်ရတာဟာဘာကျိုးရောစင်ကျိုးအဲ့တန်ရောစင်ကဘယ်နဲ့ကျိုးရှိလဲဆိုတော့သူကြည့်ရတယ်တန်ရောစင်ပါဦးလို့ဗုဒ္ဓအတော်ဆုံးလေးတွေမတူဘူးเนาะဗုဒ္ဓကသုတ်တန်နဲ့အဘိဓမ္မာကိုဟောကြားတဲ့နေရာမှာသုတ်တန်အလိုက်ဝတ္ထုနဲ့ပတ်သက်ပြီးလွယ်လွယ်ကူကူနားလည်နိုင်အောင်ဆိုပြီးသုံးလုံးကိုတမျိုးသုံးတာရှိတယ်။ဒါပေမဲ့အဘိဓမ္မာမှာတော့ပုဂ္ဂိုလ်ကိုလိုက်နေခေါ်တာမရှိဘူး။သုတ်တန်ကြတော့မဖြစ်လဲဆိုတော့နားလည်နိုင်တဲ့အခြေအနေကိုကြည့်ပြီးတော့ပြောင်းလဲပြီးခေါ်တာမျိုးတစ်ခါလေကျရင်သုတ်တန်သုံးလုံးနဲ့အဘိဓမ္မာသုံးလုံးကမတူတတ်ဘူး။အဲ့တော့သုတ်တန်နေတန်ရောစင်နဲ့အဘိဓမ္မာနေတန်ရောစင်ဆိုပြီးတော့တန်ရောစင်နှစ်မျိုးရှိတယ်။အဲ့မှာရှင်းကြည့်လိုက်ရင်တိဝိသေချင်းတိသုတ်တန်ကာမရာဂ။ဒါဆိုရင်တူတယ်။ကာမရာဂဆိုတဲ့သုံးလုံးတူတယ်။သုတ်တန်မှာသုံးတယ်ကာမရာဂနဲ့အဘိဓမ္မာသုံးတယ်ကာမရာဂနဲ့။နံပါတ်1ရူပရာဂ။ဒါပေမဲ့အဘိဓမ္မာမှာဘဝရာဂ။ဘဝတမှာဘာမဟုတ်ပါလဲ။အရူပမဟုတ်ပါလေအဲ့တော့ဘိဓမ္မာပဲသုတ်တန်မှာကျတော့ကွဲထုတ်ပြီးဟောတာသုတ်တန်ကလူနာနဲ့အောင်ပြောတာလေအရာကကြာရှိကြာရှိတော့ဘယ်ဆက်ဆံပြီးဟောရတဲ့တရားမဟုတ်လို့ရူပအရူပကိုပြောရတာဘိဓမ္မာကဉာဏ်ကိစ္စဉာဏ်ကိစ္စသမားကအခုပြောရင်သူသူချက်ပြီးနားလည်လို့ရတယ်။ဒါကြောင့်ဘဝရာဂလို့ပြောရင်ပြီးပြီ။ဦးဇင်းတို့အားတော့ဘယ်မှာလဲ။ဒီမှာ။ဒါရင်လဲ။ကာမရာဂ။အဲ့မှာတွေ့ပြီလား။ဘဝဘဝ။အဲ့မှာရူပရူပပါမျိုးလား။ဘဝရှိတယ်။ဦးဇင်းတို့ကာမဘုံမှာဘဝရှိရင်ကာမဘဝ။ဒါပေမဲ့ကာမဘုံမှာဘုံရှိရလားဆိုတော့မဟုတ်ဘူးရူပနဲ့အရူပနဲ့ဘုံအဲ့မှာလည်းပဲရင်မူးပါပါမယ်။ဘာဇံကိုရခဲ့ရတာပမဇံဓမ္မပမဇံနဲ့မူပြီးတော့ရင်းနေပါပဲ။ပစ္စမဇံကိုကြည့်လိုက်မယ်ဆိုရင်ရူပရောအရူပမှာပါ။ဘယ်လိုသုံးတာလဲ။ဟုတ်ပါပြီ။အဲ့မှာရူပရူပခွဲလာ။ခွဲဘူး။ဒါဆိုရင်ဆိုတော့ကလည်းဆက်ဖြစ်လာလေ။အာဘောဘောဘောလားလေ။ပမနဲ့ရူပရူပသုံးတယ်ပြန်ခက်ကြည့်တော့ဘဝဟာရူပနဲ့အာရူပအဲတော့သုံးတယ်မှာဆိုရင်နှစ်ခုဖွဲ့ချလိုက်တယ်ရူပရာဂအာရူပရာဂဒါနဲ့ဒီတော့မှာဉာဏ်ချင်းကဘဝရာဂအဲ့ဆိုရင်ကွာသွားပြီလေဒီကတော့ဟိုကနှစ်ပဲရှိသေးတယ်သုံးဆိုတာကဘာလဲကာမရာဂရဲ့ရူပရာဂရဲ့အာရူပရာဂဒါနဲ့တော့ဒီတော့မှာကျတော့ကာမရာဂနဲ့ဘဝရာဂကွဲပြားမယ်ဟာလေးကိုဦးဇင်းတို့ဤတန်းရအောင်နော်အခုဒီကွဲတာမရှိသေးဘူးတူတူပဲနာမည်လေးသုံးတာမတူတာပဲရှိတယ်ပြီးတော့နံပါတ်4နံပါတ်4ကသုတ်တန်မှာပတိကဒါပေမဲ့ပြီးမှကျတော့နံပါတ်3ပတိကဖြစ်လာတယ်အဲ့တော့တူညီတဲ့ဟာလေးကိုကတ်ဖိုင်ဦးစိုးတော့မှတ်လာလို့ရတယ်အဲ့ဒါဆိုရင်4ဘာဖြစ်လာလဲသုတ်တန်ဖြစ်လာတယ်အဲ့ဒါသုတ်တန်ကိုသုတ်တန်ကိုကြည့်အောင်လုပ်ထားရင်ဒီတော့မှတက်လိုက်တော့ကတ်လို့ရတယ်ပြီးတော့မာမာနာအဲ့ဆိုဘာဖြစ်လာလဲ၄ဖြစ်လာမှာပေါ့၄မာနာပြီးတော့၆ဒေတိဘာဖြစ်လာလဲမာဖြစ်လာပြီးတော့နံပါတ်4တိလပဒပရမ
ီလာမလဲနံပါတ်6ဒီလာမလာပြီးတော့နံပါတ်7ဝီစီကိစ္စဘာဖြစ်လာမလဲနံပါတ်8ဝီစီကိစ္စအဲ့ဒီချီပြောင်းလဲမှုမရှိဘူးပြောင်းလဲမှုမရှိတာလူစက်ပြီးနိုင်တော့လာလို့ပြောပါလိမ့်ပြောင်းတော့မယ်အနည်းနဲ့ရေးထားတယ်နံပါတ်9ဩဒက်ဆာဒါပေမဲ့ဗီဒမမာပါလိမ့်လားဗီဒမမာဩဒက်ဆာတော့မဟုတ်ဘူးဘာနာမည်သွားတာလဲဖြစ်တူအိသာမစီယာကိုဥပမာတန်ရောစင်ယူထားတယ်ဒီဘက်မှာတန်ရောစင်ကပါလေဩဒိသာဒါပဲကြွေပြားမှာပြီးတော့အဝိဇ္ဇာရဲ့အတူလားဒါဆိုကြွေပြားလာလို့ဆိုမှန်ဥထက်မှာကမိနမတော်ကကြွေပြားလာကအိသာမစီယာဟုတ်တယ်တဲ့မှာကဩဒိသာဒါလေးပဲကျန်တဲ့အားလုံးတူတယ်ဒါဆိုအများကိုယူကြည့်လိုက်တဲ့ဆိုရင်တုတ်တန်တဲ့ကပိုများတယ်ဘာကြောင့်လဲဘဝကိုနှစ်ခုခွဲလိုက်ဒါကြောင့်ဩဒေသာလို့ပြောတဲ့အစကူပြေးပါလေ။ဥပမာကြတော့ပါလေ။အိသာနဲ့မရှိရတဲ့မှာစကူပြေးတာ။ဒါဆိုသူ့ကိုစမ်းပြီးရအောင်။ကာမရာဂသယောစေ။ဘာဝင်ပါလဲ။တုတ်တန်တာမိရမှာ။တုတ်တန်။ဟုတ်ပြီ။တုတ်တန်။ရှင်းနေတာဥစ္စာတို့ဘလော့တီလေးချင်းများခက်တယ်လဲဆိုတော့ရွေးချယ်ခင်ရတယ်။ခက်လာပြီလား။လည်းပြောလိုက်ပြီလား။ဒါပဲ။ဒါကစရိုက်။တင်းလို့ရပဲ။ဒါဘာလို့ရင်းဆိုင်ဖြစ်လဲ။အမှန်လေသူတို့လက်ခံတယ်။ဘာလို့သူတို့ပါလဲ။လွယ်တာနဲ့ပဲဘဝကိုဖျက်ဆန်းခဲ့တဲ့အတွက်ခက်တဲ့ရုံနံကိုနားမလည်ခဲ့ဘူး။တမ်းဆန်းဘူး။အခုယူခိုင်းတယ်။သိလိုက်လား။မသိလိုက်ဘူး။အယမ်းညံတဲ့အလူတရားနဲ့ကိလေသာအာရဝဩဃယောဂဥစ္စာစိတ်ငါးလေး။မူရင်းရင့်နေတော့ရွေးခိုင်းတာနဲ့ဖန်ရွေးတာပဲ။သိလိုက်လားဆိုတော့မသိလိုက်ဘူး။ကျွန်တော်ပြောပါအဲ့ဒီမှာသိရင်ဈေးမှာပြောပါမရဘူးအဲ့ဒါသာကြားပါလားခင်တန်းကုန်ပြီလားဟုတ်တယ်မလားအဲ့ဒါသုတ်တန်ဏိကပါတယ်ဆိုတော့ကာမရာဂသယောစေရူပရာဂသယောစေအရူပရာဂသယောစေပတိရာဂသယောစေမာနသယောစေဒိဋ္ဌိသယောစေသီလကရာဂမာနသယောစေဝိသေကိသသယောစေဩဝိသသယောစေကြည့်အောင်လုပ်လဲမိမရပါမယ်တခုကိုပဲကြည့်အောင်လုပ်ပါနှစ်ခုကိုကမဲလို့၆ခုမလုပ်ပါနဲ့တခုကိုအပေးကတ်ပါလိုက်ဥစ္စာကိုွယ်ပြီးပေါင်းလေးကိုစဉ်းပေးလိုက်မရစရာအကြောင်းရှိတခုပဲလုပ်တုတ်တန်ကိုယူလိုက်တုတ်တန်ကိုလုပ်တုတ်တန်ကိုစဉ်းပြန်ပြီးတော့ကြည့်မယ်ကာမရာဂရူပရာဂအရူပရာဂပေါင်းကြည့်လိုက်သက်သက်ပြအောင်ရူပနဲ့အရူပပေါင်းပေါ့ဘာနဲ့ခုထက်ထက်စကားကိုရင်ဆောင်ဖို့မှာဖြည့်လေဟုတ်တယ်မလားဒါမျိုးကိုရင်သွားပြီးတော့အိဒါမစက်တော့လဲစက်တဲ့ပြတော့မှာပေါ့ဟုတ်တယ်မလားဘာကိုဖြုတ်ဘာကိုပေါင်းဘာကိုဖြုတ်ဘာကိုပေါင်းအိဒါမစက်ရလုံးနေကြကြဒါမျိုးပြောပါတယ်ဘာစကလုံးမတူဘူးဘာကိုပေါင်းဘာကိုဘာကိုထဲဘာကိုထဲဘုံနေရှိတဲ့စကားဘာကိုဖြုတ်ဘာကိုဆောက်ဘာကိုပေါင်းဘာကိုထဲတူလို့လားဗျာစကားမတူဘူးဘာစကားပါဗျာဦးစင်ကပဲအဲ့နားပြလို့တိတ္တစကားများပြောမိလေသလားကိုပုပ္ပိုလ်တန်ရဖြစ်မိတယ်။ဘာဖြစ်လို့ဘုမာရမမယ်လို့ဘုမာစကားမှာလားဖြုတ်တာကဩဒိဆာ။ဘယ်နှလုံးကျန်ဩဒိဆာ။ဖျားမှာမှာနှလုံးပြနေတော့ပေါင်းမှာမှာပေါင်းမှာပါလေ။ဘုမာနဲ့အတူနာမည်ပြောင်းသွားပေါင်းရင်ပြောင်းတယ်။ဘဝအဲ့ဆိုဘယ်နှလုံးကျန်ရှင်းလုံးကျန်ရှင်းလုံးကျန်မှာတစ်ဆက်ပြောင်းတခုထဲမှာပေါ့။ဘာချက်ဧကမေစီယ။ကြိုက်တော့ရည်မားเสียမရှိဘူး။ဒါမှဒီတိုင်းရင်တော့တန်ဒီပြေမှန်ပြီးမှန်လားရှုပ်တော့တခုပဲမှန်ပါဘာလဲကာမရာဂရူပရာဂအရူပရာဂပတိကာမာနဒိဋ္ဌိသီလကရာဂမာနဝိသေကိသာဘောဂိသာဝိသေကိသာဘာကိုဖြုတ်ဩဝိသေကိသာဘာကို
第六名，啊，这多大的嘞？多大？啊，三码的。卖啥了？没有了，没那么些。哦，那五千弄哪吧？这第六批没那些啥嘞？六百米了，没了五。哎，我们这估计得白些没？伽马、拉伽、丹药线、丹药线都把我忘了嘛嘞？衰，去那边了变衰嘛？哎，是伽马、拉伽、丹药线去的不够对，不然你没了我到底这多？你们猜不？伽马不不能够去嘞？哎，所以白天先锻炼，看见没？啊，我最近就麻烦了。好了，好了，那你们都忙，干活起来，是在干啥？是在干活，不出来的，啊，民生白天在忙。你别都地铁不会在家，罢了嘛嘞。像西北那啦，干嘛？干嘛搞？如何？Tanda, ganda, rata, potapa sure, ayomama ne padabi, tamemu, inemu, swalemu, nitemu, shide pogo dwe, twaya, aminzo, tamem, tamem, kenso, bumoja, ji, ao, soma, tamem, belgoma, leso, tamem, magam, tu, ayem, ninone, kama, sure, name, tu, nire, dwe, apele, opa, nevla.ပါကာမမမသိဘူးလေ။ဒါကြောင့်ကာမရာဂသံယောစဉ်ရှိခြင်းဟာအန္တရာယ်သိညာတဲ့။ဒါကြောင့်နည်းနည်းဝေဝေးသွားပြရတယ်။အခုလာတယ်ရူပရာဂ။ရူပရာဂစဉ်းစားကြည့်။ရာဂဆိုတာတက်နဲ့တက်မှုပြောတာ။ဇံအားသမထကမ္မထအထုပ်ပြီးတော့ဇံရတဲ့ပုဂ္ဂိုလ်ပဲဗျာ။ဘာလို့နှစ်သက်နေနေတာလဲ။မိကောင်းမင်းမပေါ့။ဇံရင်ကောင်းပြင်ကြည့်လိုက်လေ။ဘိုက်ပါလေ။နေတဲ့မူပေါ့ပါနေတဲ့အဲ့မပြောဥပက္ခဥပက္ခဖြစ်တာကိုကသဘောကျစရာကောင်းနေတာကိုယ်မှတောင်းမဖြစ်ဘူးကိုယ်မသိတာသဘောကျလို့ဖြစ်နိုင်ပါမှာဗျာရှင်းပြရဲဥပက္ခဖြစ်ပါဆိုတာမုံတာလည်းမရှိချစ်တာလည်းမရှိအဲ့ဒါကိုပဲတန်ရုံးစင်ပြောတာဟာဒိဗေမှာရှိရလားမိကောင်းပြင်းမှာပေါ့မုံတာချစ်တာကိုပဲတန်ရုံးစင်လို့ခေါ်တာလားဆိုတော့မဟုတ်ဘူးလေဟုတ်တယ်မလားမောင်နဲ့ချစ်တာမှပါတယ်တန်ရုံးစင်မရှိဘူးလား။အုံဒိစမောင်နဲ့ချစ်တာပါလား။ပါဆိုင်တယ်။ဒါပေမဲ့တန်ရုံးစင်ကတန်ရုံးစင်ပဲ။ဒါကြောင့်မို့ဘေဇံကိုယာထာယာထာ။ရူပရာဂဆိုတဲ့အတိုင်းရူပဘုံထက်ကဖွက်သွားလို့မရဘူး။ရူပဘယ်နှဘုံရှိ ?16 ဘုံ။16ဘုံမှာမဘုံတော့ထွက်ထလာ။အဲ့ဒါကမဘုံတော့ဆင်းသေးလား။သူကတက်သွားပြီးရင်ဆင်းလို့မရဘူး။ဒါကြောင့်မို့အဲ့ငါ့ဘုံကိုဖြွက်ချလိုက်တော့ဘယ်နှဘုံကျန်။ဆင်းတဲ့ဘုံထဲမှာတော့အတညာတက်လိုက်သေရင်ရူပပြန်ဖြစ်သေးလား။ဖြစ်တော့။အဲ့ဆိုသူ့ဘုံကဖြွက်လိုက်တော့ဘယ်နှဘုံကျန်။ဆင်းဘုံ။အဲ့ဒါနေဆုံးကဝေဟဘုံ။ဝေဟဘုံ။နေဆုံးကအမေတို့ကယမနာကယမနာပါတယ်ဗျာ။ဒါဆိုသူ့ဘုံဘာဇံရပြီဘယ်လိုပဲတက်သွားတက်သွား။အဲ့ဒီဘုံမှာနှစ်သက်နေရင်ဆင်းရအောင်ပါပဲဘယ်ကိုဆင်းမှာလဲဘောမတချို့ကပါတယ်တချို့ဝေးစီတယ်သူတတ်မဲ့တာကရူပောင်းပဲတတ်မဲ့ရတယ်ကာမောင်းတတ်မဲ့နေတာလားဘောမတတ်မဲ့လဲအဲရူပောင်းကောင်းနေမှာပဲရှိနေမှာတကယ်လို့အဲ့ဒီရူပောင်းကိုတတ်မဲ့မှုမရှိဘူးကံကုန်ရင်ပဲဆင်းကာမောင်းကိုဆင်းမကျော်နဲ့လေညာတော့ပါသိကြည့်ရမယ်သူကရူပောင်းလို့ပြောနေတယ်သူအကန့်နဲ့ပါပဲမှန်အရူပဆိုရင်နေဝတိယနာညာယနာတက်သွားတဲ့ပုဂ္ဂိုလ်ကဘယ်လိုလဲဘယ်လိုပြောလဲကာမောကာမခဏကာမခုပေါ့ကိုဆင်းသေးလားအရိယရဲ့ဘာနားမလဲဘုနေဝတိယနာညာဘုကထူဆန်းတယ်သူ့ရဲ့အောက်ဆန်းကိုဝင်စားသေးလားဝင်စားတော့ထူဆန်းတာပဲဒါပေမဲ့သူ့အောက်ကိုပြန်ဆင်းရအောင်ပါပဲပြီးရင်ဦးဇင်းတို့ဒီထားတာကာမချစ်ခင်နဲ့တက်ဖို့ကိုပဲတန်ရောက်ဆင်းလို့ပြောတာမလားမင်းတို့တန်းနေရှိရကွာဘာညာအခုကြည့်လိုက်ဘာကြီးတွေ့နေလဲမကြည့်ကြတော့ဒေါ်လာလဲတန်ရောစင်ဘလောက်မုန်းတယ်ပြောပြောအဲ့ဒီလူကိုမင်းတို့ရမရအောင်အဲ့ဒါကွာတန်ရောစင်အဲ့ဒါကြောင့်တန်ရောစင်ပြောဘူးနေကုန်ကတန်ရောစင်တက်ဖြစ်နေပြီလို့ပြောလားလူကတလွဲဆုံးတာလေအဲ့ဒါတန်ရောစင်မဟုတ်ဘူးလားဘလို့ပဲသွားသွားဥစ္စာဖြစ်တဲ့သူတည်းမုန်းတယ်ကိုပို့ပြီးတော့ကြည့်ရတတ်တယ်တခါကျရင်နာကျင်နေလေအဲ့တော့ဘာ
나요새수학과를타고나이제투산다루이티나와나요새소인다왜몸네나요새블록베몸네몸네몸끼리리나요새ပါဝဲဆောင်တော်လို့လို့သတိပဲဆောင်တော်လို့လို့အဲ့လိုမဟုတ်ပါဘူးချစ်ချင်းမုံချင်းကိုတဏ္ဍာလောက်ပယ်ဖို့ပြောတာတဏ္ဍာလောက်ပဲပယ်ဖို့ပယ်လို့ရတယ်ပုရုษေကိုဟောတာမလားအဲ့ဆိုတော့ပတိကာဟောတဲ့ဒေါသဟာလည်းပဲတန်ရောစင်တန်ရောစင်တန်ရောသုံးတတ်ပါစေဟောမလားဒေါသဖြစ်နေတယ်ငါတန်ရောစင်ဖြစ်နေပြီကွာဟောမလားအဲ့ဆိုဘောရတော့ဘောကြမှာလေအော်ဒေါသမထွက်ဘူးပေါ့ကိုနားလဲတာတမျိုးလေကိုနားလဲတာကတမျိုးဒါကြောင့်အသီးမဲ့တဲ့ပုံပုံနဲ့ပေါင်းရတာရန်ခက်တယ်စကလုံးမှာတောင်မှာဒိဗေကောက်တာရင်တူလာမတူရင်အိမ်သူမဖြစ်ဆိုတဲ့ရန်ပဲဖြစ်ရတာများကိုပြောတာကတမျိုးသူနားလဲတာကတမျိုးဆိုတော့ပြန်ရှင်းနေရတာနဲ့တိမဲ့နေပြောတော့အဲ့လိုပြောတော့ခုကြတဲ့လိုမင်းကပြန်ထားလာပဲဆိုတော့ပါရှုပ်ကုန်တာအဲ့တော့တန်ရောစင်ထပ်ဖြစ်တာပဲ။ဘာဖြစ်တာလဲ။ပတိကတန်ရောစင်ထပ်ဖြစ်တာပဲ။ပြီးတော့မာနတန်ရောစင်လည်းတော့ထူးဆန်းတာပဲ။မာနတာမန်ကလည်းမာနတိုင်းလည်းပြောတာ။မာနတန်ရောစင်မာနလည်းတန်ရောစင်ပဲ။သူလည်းစဉ်းစားကြည့်ဘယ်လိုတန်ရောလဲဖြစ်လဲ။မာနမဖြစ်ဘူးလား။ဖြစ်ပါလေ။တခါကျရင်ကိုအောက်ကလိုကကိုနည်းနည်းခေါက်လိုက်ရင်ဘယ်လိုနေလဲ။တမ်းမရတော့ကွာပုံလို့ကထုတ်နေများဟောရမလားမလို့လူကိုအရှိ့ဟုတ်လားအဲ့ဒါပြောလို့မပြေဘူးတကယ်ချင်းဦးလဲပြီးရင် Facebook လဲအဲ့ဒါဘာတန်ရုံးစင်ရဲ့တော့ကိုဘာတန်ရုံးစင်ပြင်းနေမလဲတကယ်မို့ရေးခိုင်လိုက် comment ပြီးရင်အောက်မှာလဲလဲမနာတန်ရုံးစင်ဖြစ်လို့တကယ်တော့ရေးခဲ့သေးတယ်ဘာတန်ရုံးစင်လဲမနာကိုဖြစ်တာလို့ဆိုသည်ဒါမဲ့ကိုမသိဘူးမသိလို့ကိုရှိနေတာသိရင်မရှိတော့ဘူးဒီလိုရင်သိရင်မရှိတော့ဘူးကွာဒါကြောင့်တို့ကဘုရားရှင်ကတိတိကျကျပြောခဲ့တာတတိထားမော်အဲ့ဒါကြောင့်ရေးရတဲ့တတိထားပါပြောရတဲ့တတိထားပါမာနလည်းတန်ရောစင်မာနတန်ရောစင်ကတော့တန်ရောမပြောက်ဘူးဘယ်ဖြစ်လဲယဟန်ကဖြစ်ပြီးမှဆိုတော့အနာကဲရှိမာနရှိတယ်အဲ့တို့မာနာကအကောင်အကောင်ကိုမာနာကဆိုအဲ့ကွာပြီးတော့ဒေတီတန်ရောစင်ဒေတီတန်ရောစင်တော့လက်ခံဒေတီတန်ရောစင်လက်ခံသူများမကြည့်ရဲဒါဘုပ္ပစီလဲဆိုရင်ပြရဘာပြောရလဲဘယ်သူသိရလဲဟေးအဲ့ဒါဘူကဘာဖြစ်လဲဆွဲရတယ်တန်ရောစင်မင်းမရဘူးပြီမသွားနဲ့လေငါဘောမဖြစ်အင်းငါပဲသွားဟောလားကငါကိုနေရာတိုင်းမှာရှိတိုင်းနေတယ်ဘာဖြစ်လို့လဲပုတ်ပုတ်ပုတ်ပြရတယ်ဒါပဲပြန်ဆွဲတယ်စိတ်ကလွတ်သွားရင်အပယ်ကဆွဲမှာပဲအဲ့ဒါဒေတိတန်ရောစင်ပြီတော့တိလပတ္တပရမတ္တတိလပတ္တပရမတ္တဆိုတိပိသားပဲမှိုင်းရင်းတဲ့အကျင့်နဲ့ပတ်သက်ပြီးတော့အဲ့ဒီအကျင့်ကိုဆွဲမှန်းနေတာမာမန်ပြီးကြတော့အခါလေကြရင်မားတယ်လို့လက်မခံဘူး။အော်ဆရာပြောထားတာအခုကဘာမှအများကြီးတချို့သူတို့ချင်းချင်းတောင်းလက်မခံတော့ဘူး။အဲ့ဒါကိုဒါမဲ့အော်ငါတို့ဘာသာတူတွေတောင်မှငါတို့ကိုလက်မခံတော့ဘူးဆိုသူစွန့်လာဆိုတော့စွန့်ဘူး။အဲ့ဒီအကျင့်ကိုဆွဲနေတော့မယ်။အချောင်းနိုင်ဘူးအဲ့ဒါလည်းပဲဆင်ပြေမယ်လို့သူတို့ထင်နေတော့မယ်အဲ့ဒါသီလပဒပရမတာတန်ရောစင်သူတို့ကြည့်ဝိသေသတန်စင်လေပြားများလေဝိသေသဆိုပါလေတန်တရားဖြစ်တာတန်တရားဆုံးနိုင်လားမဆုံးတော့ဘူးကတန်ရောစင်ဒါကြောင့်မဟုတ်ဘူးကတန်ရောစင်ဖြတ်တာလည်းပဲမနက်ဖြတ်မနေ့ဖြတ်ဖြတ်တန်ရောစင်မဆုံးဝိသေသမဆုံးနိုင်ဘူးမင်းကဝိသေသဖြစ်တယ်ခါကြရင်ကိုယ်ကကောင်းတာလုပ်တာပါမှာပြီးတော့မှသင်ထားပါရဲ့ဘလောက်မေးလဲဆိုတာပြောတာပါညံ့နေရာမတူလေငါကောင်းတာလုပ်တာကောင်းတာရာမကိစ္စဘာဖြစ်လို့ဆိုတာရပါ့မယ်ပါဝင်လာဝိသေသဖြစ်တာအဲ့ဒါကဘာတန်ရောစင်တ
တိထပြီးတော့ဩဒေစာလည်းပဲတန်ရောစဉ်ငေးဘူးတွေးဘူးကြမှာပါဘာလို့ရှင်းမလဲမသိဘာစားရှင်းမလဲမသိတန်းစင်မရှိအဲ့ဒါရှိနေမလားတန်းစင်မရှိဘူးအဲ့ဒါရှိနေမလားလို့ရှင်းနေတာဟိုကဆွဲထားတယ်ပြတန်ရောစဉ်ပြင်တယ်နိုင်စွန့်နိုင်တန်းစင်ပြင်စွန့်တာမစွန့်ဘူးဒါကြောင့်မုန်းတဲ့ပုံပေါ်ကြီးဦးစင်ကမစွန့်တာအဲ့ဒါပဲမုန်းလို့ဆိုရင်ဦးစင်တို့စားစရာပိုးပွားရင်အဲ့ဒါကိုကြိုက်သေးလားမကြိုက်တော့လို့မုန်းတယ်လို့ခေါ်တယ်တကယ်မုန်းတယ်ဆိုရင်ပြစ်ပြလိုက်အာယောဘယ်နှကြားပါလဲသူကကြည့်သေးလားကြည့်ဘူးဒါမဲ့လူကမုန်းတာကြတော့အဲ့တကယ်မုန်းတာမဟုတ်ဘူးတန်ရောစင်ဖြစ်နေတော့တကယ်ကမုန်းရင်ဘာဖြစ်လဲသူကြည့်သေးလားအဲ့ဦးစင်တို့မှားတယ်တန်ရောစင်ဖြစ်နေတော့ပဲအဲ့ကြောင့်ဒီကောင်ကွာငါလူကောင်ကွာသွားလားကျင်းနေဘူးပျော်တိုင်းပေါ်တယ်ကွက်ကွက်ကွင်းကွင်းကိုပေါ်တာအဲ့တော့လောက်ကလည်းပြောရတာလေပေါ်ရမလားတန်ရောစင်ဘလော့ကီးစဲဆိုတာပြီးတော့ up ways up တန်ရောစင်အဝိဇ္ဇာပြောစရာလိုတော့ပါဘူးသူကကောင်းပဲမသိဘူးအဝိဇ္ဇာကကောင်းဆောင်ဖြစ်နေတော့ကာမဆိုတဲ့အာကုဒ္ဒုကုဒ္ဒုကိုလောက်တယ်လို့ရူပဆိုတဲ့ကုသိုလ်ကိုလည်းလုပ်တယ်ပြီးတော့အရုပဆိုရဲကုသိုလ်ကိုလည်းလုပ်တယ်အဲ့ဒီမှာကြည့်လိုက်သံယောစဉ်ဖြစ်တဲ့မှာကရိယာပါလားဆိုတော့မပါဘူးကရိယာယောရောမယောနဲ့ပေါ့လေမနောတော်ဝိဇ္ဇန်နဲ့ပိစတော်ဝိဇ္ဇန်ရှိပါဆိုလားတော့မလုပ်နဲ့လေအဲ့ဒါတော့စေရဖြစ်စဉ်မို့လို့သာမန်ကရိယာပြောတာမဟုတ်ဘူးယန္တာဖြစ်မှဖြစ်တဲ့ကရိယာကိုဖြစ်ခွင့်မီလားဆိုတော့မပေးဘူးကာမမှာကရိယာမရှိလားဆိုတော့မကရိယာရှိပါဘာမှအဲ့ဒါမျိုးပြင်ပင်မပေးဘူးအဲ့အဝိဇ္ဇာတန်ရောစင်ကဒါကြောင့်မို့ကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေဥစဉ်တို့ဘလောက်ပဲနိဗ္ဗာန်ကိုဟောဟောဗျာနိဗ္ဗာန်ဆိုတာပြင်းစေရလို့ထင်နေတော့မယ်အဲ့နိဗ္ဗာန်သွားမလားဆိုတော့တကယ်သွားမလားဆိုရင်မသွားဘူးစိတ်ချတက်သလိုမေးတန်ရောစင်ဖြစ်တာဘာကိုဖြစ်ရလဲကာမကာမကိုတန်ရောစင်ဖြစ်နေတာတက်လို့ပြောအနိဗ္ဗာန်ပြောနားထဲမှာကြားလို့ဒီကောင်းတာတကယ်ချမ်းသာမှာပဲဟောတာဟောအခုဦးနာနေနေတကယ်တကယ်သေပြီးနိဗ္ဗာန်ရောက်မယ်ပြောပွားရဲ့လားပွားရဲ့ဘူးပွားမယ်သေညာလို့လားအဲ့ဒါပွားမယ်ဆိုတဲ့လူနင်းတစ်ချက်တော့ရဲ့ကြည့်တာမဖြစ်လားနားပါပဲအဲ့ဒါပါလဲဘာတန်ရောစင်လဲတန်ရောစင်ရှင်းပွားလို့ရမရဘူးမယုံစမ်းကြည်လားတန်းစင်ရှိမရှိတန်းစင်ရှိနေတော့လို့လားမရဘူးသွားမယ်ဆိုတဲ့ပုံကိုသိချင်တယ်စမ်းကြည့်ပါရလားဆိုတာမရဘူးဟုတ်တော့မလားတခါကြီးလို့တော့တခါတရားကြီးလို့ပဲမိမကစူလို့ခဏခဏဆိုတော့ဘုရားရှင်ကခဏခဏဟိုကနိဗ္ဗာန်စူတော့တောင်းနိဗ္ဗာန်ကိုရောက်ပါလို့နိဗ္ဗာန်ကိုရောက်ပါလို့မိမကိုမကြိုက်တော့ဘူးလေဟာလေဘာတန်းစင်လဲပတိကစားတော့တော့ကာမဘဒူးနော်အစာတော့ကာမအခုရတော့ကာမတန်ရုံးစင်ကတန်ရုံးစင်လေအဲ့ဒါကနာနာတော့တော့ကိုင်းတော့ငါကြီးလာဖျက်အောင်သွားရတော့ဒကာကြီးဆိုဟာသူအော်ပါဖျက်အောင်ဆောင်းဆောင်းပြောလို့ဒကာကြီးဖျက်အောင်နေပါတကယ်သွားမှာကျော်နေပါတိုင်းနေပါကျော်စဉ်းစားကြည့်နေပါအဲ့လောက်ကြည့်ကိုလက်မခံဘူးခါပါရှိနေတယ်အဲ့ကျိုးပဲအဲ့ဒီကျိုးကလှုပ်ထုတ်ဖို့လုံးဝပြင်ပြူသွားဖို့တော့သူပြင်ပြူတယ်ကောက်ပြင်ပြူတယ်တရားထိုင်မလားထိုင်ထိုင်ခွင့်ပြည့်တယ်တဏှာလုံးလားလုံးတဏှာလုံးတဲ့အတွက်သီလဆက်နေတဲ့ဘယ်ထိပူပူပေးရလဲအလွန်ဆုံးဘုရားနဲ့မေတ္တာတရားထိုင်မှာထိုင်ကိစ္စမရှိဘူးဘာတမ်းမရှိဘူးလေအဝိဇ္ဇာသူခုနကလည်းဝိပဿနာမဖြစ်အောင်တာပေးမှာအမင်းတို့ကောင်းတာပေါ့ပြမစံရလားခံစားဝင်စားလိုက်စံရစားစစစစအမေဘယ်မှာမှမကြည့်နေတာကြာထမိုက်ပြစမစံကြည့်ရတယ်ဘယ်တော့မှကြည့်နေတယ်ရူပအရူပအဲ့ဒီကဲပိုပြီးပြစ်ခွင့်မပေးတာအဝိဇ္ဇာပဲလုံးဝမပေးဘူးဒါမှမဟုတ်ညလုံးရမပေးဘူးလားဥစဉ်တော့မပေးသားဘူးလားဆိုတော့အပယ်မကြအောင်မပေးဘူးလားအပယ်မကြစေအောင်ကလုံးဝပေးတယ်အပယ်ကြရင်လောကမှာပေါ့ဒါပေမဲ့လူဖြစ်ရှင်တယ်လေလူဖြစ်မသေးဘူးလားဆိုတော့အာလူဖြစ်အသေးမကောင်းဘူးဒါဆိုရင်နတ်ဖြစ်ရှင်တယ်လာပြန်ရောအဲ့ဒါလည်းပါတယ်ပုတ်ပြလိုက်တာပုတ်ပြတာလည်းရှိတာဒါမဲ့အချိန်ကုန်ရင်အချိန်ပါပါအဲ့ဒါက
ဒုက္ခ၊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 ဒုက
やめてさ。
ရှောင်းနိုင်တယ်အဝိဇ္ဇာရှိပြီးသမထကမ္မထအာထဝိနဲ့ဇံရရင်ရူပမှာနေနိုင်တယ်ဒါကြောင့်အဝိဇ္ဇာကလူဆိုးကြီးတယောက်မဟုတ်ဘူးပြီးတော့ဥဒိစ္စနဲ့လူဆိုးကြီးတယောက်မဟုတ်ဘူးမာနနဲ့ဒီတိုင်းပဲရူပနဲ့အရူပလည်းဒီတိုင်းပဲဒါကြောင့်သူကအဲ့ဒီစိတ်ရှိရုံနဲ့အပယ်ချနိုင်စွမ်းမရှိဘူးမာနကပဲချပြရဆိုတာမဟုတ်ဘူးမာနကိုအခြေခံပြီးမှလောဘဒေါသဖြစ်လာလို့လောဘဖြစ်ရင်ကာမအရာကဒေါသဖြစ်ရင်ဘာလဲပတိယအဲ့ဒါကြောင့်အပယ်ချရတာလေမာနတသက်ကြောင့်အပယ်ချတာမဟုတ်ဘူးတွေ့ကြည့်လိုက်နော်ရူပကြောင့်လည်းပဲကာမမှာနေရတာမဟုတ်ဘူးအရူပကြောင့်လည်းကာမမှာနေရတာမဟုတ်ဘူးမာနဩဒိစ္စအဝိဇ္ဇာဆိုတဲ့တရားတွေကြောင့်ကာမမှာနေရတာမဟုတ်ဘူးအဲ့ဒီတန်ရောစဉ်ကိုအသုံးချလွဲလို့ဘာဖြစ်လာလဲကာမဖြစ်မယ်ပတိကဖြစ်မယ်ဒေတိဖြစ်မယ်သီလဝတဖြစ်မယ်ပြီးရင်ဝိသေကတဖြစ်မယ်အဲ့ဒီဟာမျိုးဖြစ်တဲ့အတိုင်းအောက်ကိုဆင်းသွားမှာတကယ်သာအပေါ်တန်ရောစဉ်ရှင်အောက်ကိုကြားစရာမရှိဘူးအောက်ကိုမကြောက်လို့ပြောတာနော်လွတ်ထွက်သွားမယ်လို့သူမပြောဘူးအောက်ကိုတော့လုံးဝမကြားစီဘူးမာနရှိရုံနဲ့အပဲမကြောက်နိုင်ဘူးပြီးတော့ဩဒေစာဖြစ်ရုံနဲ့အပဲမကြောက်ဘူးအဝိဇ္ဇာဖြစ်ရုံနဲ့အပဲမကြောက်ဘူးရူပနဲ့အရူပတို့ကပြောစရာမလိုလေတော်တော်များများကအာဟုတုထဲမှာပါတဲ့အရာတွေကအပဲခြားပေးမယ်လို့ထင်တာအပဲခြားပေးတဲ့အာဟုတုကဘယ်နှပေါက်ရှိဒေတိနဲ့ဒေတိနဲ့ဒီစာပဲမောဟကအပယ်ကိုခြားပြတာမှန်ပြီးတော့ဝိသေကိစ္စကပါသွားပြီဆိုရင်ပယ်ကြလိမ့်မယ်ဒေါသကအပယ်တရားခြားပြလို့ဆိုတော့မဟုတ်ဘူးဒေါသရှိလို့သာအပယ်ကြခြင်းဆိုရင်ဒေါသပါတယ်ခင်ဗျဒေါသမရှိဘူးလားရှိပါတယ်အာထူးဆန်းတာပဲဒေါသအပယ်ခြားတာဆိုတော့မဟုတ်ဘူးဒါပေမဲ့ဘာကြောင့်လဲဆိုတော့ကာမရာဂတန်ရောစဉ်ဖြစ်ခြင်းလောဘပါတဲ့တွဲလောဘရဲ့သွားရတိုင်းပတိကတန်ရောစဉ်ဖြစ်ရင်ဒေါသတန်သွားတာဒေါသကတိတန်ချပြရမို့ဘာကြောင့်လဲတန်ရောစဉ်ကဆွဲချပြသွားတာဒေါသဖြစ်ရုံနဲ့မဟုတ်ဘူးဝိသဟာရုံညာဒေါသဖြစ်လိုက်ရတာနင်းနုံဥစ္စာပြောပေါ်လဲမနေတော့ပါဘူးအခွန်မတရားကောက်လို့တော်တာဖြစ်ရတယ်သူ့ဆွေမျိုးတွေကိုလက်ဆောင်ပေးတဲ့ကိစ္စနိုင်ငံကူးတော့ဖြစ်တယ်အခွန်ကိုအဆမတန်ကောက်တော့တော်တာဖြစ်လာတယ်ဒါပေမဲ့သူကဖြစ်သည်အော်ငါတော့ဖြစ်ပြီပဲကြောက်သွားတာဦးစိတော်ကဖြစ်ပြီးသီးလားဆိုတော့အဲ့ဒါအာတဝါဩကာယောဂာကံသာပြီးရင်တန်ရုံးစဉ်အဲ့ဒါကြောင့်ဦးစိတော်အပယ်ကြတာရဲ့အာဟုသူစိတ်ရှိလို့အပယ်ကြတာမဟုတ်ဘူး။ဒါကြောင့်ဒေါသကအပယ်ကိုတိုက်ရိုက်မချပေဘူး။တန်ရောစင်ကဆွဲချသွားလား။ဒါကြောင့်သူ့ကိုပါလေပတိကတန်ရောစင်ပြကြည့်လိုက်ဒီတိနဲ့ဝိသေကိစ္စပြင်းအောင်ပြပါလိမ့်မယ်။ပကြလိမ့်စား။ဒါဆိုရေးကြည့်တာကဒီတိနဲ့ဝိသေကိစ္စထုတ်လိုက်။ဒေတိကင်းတဲ့ပုဂ္ဂိုလ်တယောက်ဒေါသဖြစ်ရင်ဖြစ်ပြီ။ဒါပဲ။ဘုရားဖြစ်တာကိုမသိတာကဘာငါ့ကိုစော်ကားတာမဖြစ်လားဒေါသကိုကြည့်လာတယ်ငါ့ကိုစော်ကားတာလားငါပြောသွားရင်ငါမရှိတဲ့အတွက်ဆွဲเสียရမရှိဦးစိတော်ကဒိဋ္ဌိအရင်အားကောင်းလို့ဒေါသအားကြည့်လာတာအဲ့ဒိဋ္ဌိကဒေါသနဲ့တော့တွဲပြီးတော့တန်းစက်ဖြစ်ပြီးတော့ပယ်သွားတယ်နေရပါဘူးဒိဋ္ဌိကြောင့်သွားရတာဆိုတာမှတ်ထားလိုက်ဒိဋ္ဌိမရှိရင်ဒေါသဘလောက်ချစ်ချစ်ဖြစ်ပြောက်ဦးစိတော်ဖြစ်ဆွဲနေရတယ်။ဒါကြောင့်ဘာဘာလာလဲ။ပတိကာသူတို့မှတန်ရစင်ရှိအဲ့ဒါပြောတာ။သူတို့ကအဲ့ဒါတန်ရစင်မရှိဘူး။မရှိဘူး။ကာမရာဂတန်ရစင်ရှိတယ်လေ။ဒါကြောင့်ဘာဖြစ်လဲ။ကာမဒုတိမှာတော်ရတယ်ဘာလဲနေမယ်။ဒုတိမှာလည်းနေနေမယ်။ကာမရာဂတန်ရစင်ရှိလို့ပတိကာတန်ရစင်ရှိလားဆိုတော့ရှင်းသွားတော့မဟုတ်ဘူး။ဆင်းအောင်မဟုတ်ဘူး။သူကဆွဲဘူးပတိကာကိုတန်ရစင်နေတယ်သူတို့မထားဘူး။ဒေါသမရှိမရှိလားဆိုတော့ရှိတယ်ဗျာ။ဒေါသရှိတိုင်းတန်ရောစင်လားဆိုတော့မဟုတ်ဘူး။ဟုတ်ပါဗျာ။ဒါကြောင့်သူကဒေါသကပတိကတန်ရောစင်ဖြစ်ရင်အောက်ကိုဆွဲချမှာမို့လို့သူ့ကိုအော်ရန်ပါခဲ့ရ။အထက်ကိုဆွဲတင်မှာက
ဘလောက်လေးပဲချာတယ်ဆိုတော့ရေကြီးလေးပဲချာတာဗျာ
알아잡혀라오래바기야어구쇠차마쇠니마위대로마티네니니메예고부가내가부대꾸미로꾸메마티다아부대파부미야부바부니야부아부 iPhone 6 부 iPhone 6S 부부라미야마바비대에에고래마티대로အောက်ကပူလဲဒီဟုတ်မဆိုင်နေတော့ဘူးဘလောက်မှမွေးဘူးမိတောင်တို့ပြခုမှာပေါ့အာလောင်နေလိုက်တာတွေ့ကြည့်ရပလီငါတို့နေနေတာတကယ်ကိုမိတောင်ပေါ်မှာဒါပေမဲ့မိတောင်ထက်ပူပူတဲ့မိတောင်ကိုကိုကခံထားတော့ပူမှန်းမသိဘူးဥစ္စာမွေးဘူးနီးနီးလေးရဲ့ဝေးဝေးမထင်တဲ့ခြိတိုင်ရပါတယ်ဘလောက်ပဲတမန်းစာပဲရှိနေတယ်အဲ့ဒါမြန်ငါကြွားစမ်းဟုတ်လေလာဟာအဲမတိတာကိုယောဂကန္တာကရောစင်သူအဲ့ဒီတော့မျိုးမှာတရဝမေကိုဝစင်းရဲကမလော့အောင်တမျိုးစီတမျိုးစီရှင်ဆက်ဖွဲ့နှောင်ထားလို့အဲ့ဒါပါလေအဝေးကိုရောက်ပေမဲ့ကိုနေရာကိုပြန်ရောက်လာအောင်ဆွဲတာအဝေးကိုရောက်သွားတယ်ကိုယ်နေရာကိုပြန်ဆွဲလို့ဘာရှိလို့လဲကျိုးရှိလို့အဲ့ဒါပါလေဘယ်တော့ပါပြန်ဆွဲရှိလို့အဲ့ဒါပြန်ဆွဲတာကတန်ရောစင်းတဲ့တန်ချင်းချင်းတန်ဝင်းလေးကိုဆက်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 ထားတာအဲ့ဒါပါလေအထုံးနဲ့ပြုရလေကန္တာယောဂဆိုတာသစ်သစ်နဲ့ကပ်ထားသလိုဝဒုခနဲ့ပြောပါဦးနော်ဒုက္ခတော့မသိရတာအခုခန္ဓာကိုယ်ရဒုက္ခတရားတော်မဲ့အာရဒုက္ခသစ္စာဘယ်လိုပဲပြောပြောပါပြီလေသစ္စာနဲ့ဘာနဲ့ကတာကတ္ထသလိုဒုက္ခနဲ့တရားတော်ကတ္ထတော့ဘယ်မှာလဲငါကိုယ်တိုင်ဒုက္ခအဲ့ဒါမျိုးမတိအောင်ကိုဘာလို့ကြားလဲကတ္ထလို့အဲ့ဒါပါခေါ်လဲယောဂာတို့သူစမ်းနေဒီရဒါကြောင့်အဲ့တော့သိရင်ဟာငါဒုက္ခဒုံးပါလားလို့သိတာအဲ့ဒါပဲတရားရှိမှန်းလာတာပဲဥစ္စာဒုက္ခဒုံးကြီးပါလားလို့ပြောဘယ်လိုလဲအာနည်းနည်းပြန်လိုက်အဲ့ဒါဒုက္ခဒုံးမှန်းကိုမသိသေးဘူးဒီခန္ဓာကိုခဏလေးခိုင်းရတယ်သူကပြောတယ်မင်းငါမခိုင်းပါနဲ့တဲ့သူလူချင်းနဲ့ဟာအဲ့ဘာလို့တော့ထဲပြရတယ်ပြင်ပြရတယ်သူကပြောတယ်အဲ့ဒါပြောလားခန္ဓာအကောင်းကြိုက်တာလားအဆိုးကြိုက်တာလားအကောင်းကြိုက်တာမဟုတ်ပါဘူးအကောင်းကြိုက်ဘူးတရားရှာနေမှာဘောအဆိုးကြိုက်တာအကောင်းကြိုက်တယ်ဆိုရင်ချောစရာမျိုးလားအကောင်းဆိုရင်ပြောတာချောတာကလားဝတ်တဲ့အိုးတွေကိုထင်ကားတော့အကောင်းတရားလို့ထင်တယ်အကောင်းလို့ထင်တာပဲရှိတာဒီခန္ဓာကဘာကိုကြိုက်တာအဆိုးပဲကြိုက်တာတန်ရခန္ဓာလဲတာလေအကောင်းကြိုက်တယ်ဆိုရင်ဥစဉ်အကောင်းမကြည့်တော့တွေးတာတော့စားစရာပြောတာမဟုတ်ဘူးစိတ်အာဟာရတွေးတဲ့နေရာမှာအကောင်းတွေးတာပဲမြင်တဲ့မှုမကောင်းလားဆိုတော့ကောင်းလို့ကိုဖက်တော့လုံးပြေအခုလက်ခံတာမခံဘူးအသက်ကြီးပြီပြောလားပြောတယ်ဒါမှမဟုတ်အသက်ကြီးပြီရွှေဝေါ်ဘိုးနဲ့ပြောလားပြောဘူးမရဘူးခန္ဓာတော်တော်ထူးဆန်းတာပြောတာဒါကြောင့်မို့ဒုက္ခနဲ့ခန္ဓာပွဲဘဝအောင်ကိုဆက်ဆက်ပြီးဟာတာတော်တော်ထူးဆန်းတာပြောတာအဲဒီဒုက္ခတော်မှန်မသိဘူးဒါမှဒုက္ခတုံးနေတာကြတော့မသိဘူးအဲ့ဒါဒုက္ခတုံးသွားတာဒါမှဒုက္ခတုံးကြီးအဲ့ဒါမျိုးမတိအောင်ကိုစက်ကတော့သူ့ကိုယောဂတန်ခွင်းလေးလို့စုတီနဲ့ပြေးတယ်စုတီနဲ့ပြေးတယ်ဆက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 ်သွားတာကိုဘလောက်ဝေးဝေးပြန်လာဆိုတာနောက်သူ့ရဲ့အိဗယ်ပဲလေဟုတ်တယ်မလားအဲ့တော့ယောဂကန္တာတန်ရောစင်အချူလာပါလေကိလေသာသူတို့ရင်းနှီးနေကြပဲကိလေသာရဲ့အိမ်ပဲကတော့ပူလောင်တာပဲပူလောင်တယ်ပူလောင်ပြီဆိုရင်ငြိမ်နွမ်းတယ်အဲ့ဒီကိလေသာရှိနေခဲ့ပဲဆိုရင်ကိလေသာပိုင်ရှင်ဖြစ်တဲ့သရဝါကိုပူလောင်စေတတ်လို့ကိလေသာခေါ်တယ်ဘာမှမဟုတ်ကိလေသာရဲ့အိမ်ပဲကပူလောင်စေလို့ငြိမ်နွမ်းစေလို့ငြိမ်နွမ်းစေလို့ဒါပဲအဲ့ဒါကိလေသာဒါမှနော်ကိလေသာဘယ်နှပါဆိုဦးဇင်းတို့ဒီကိစ္စနဲ့မှာပါဆက်ပါလေဒီမှာရေးရတယ်เสวะโลภะโทสะโมหะมานะเอจิวิสิกิสาทีนาโมเลสาไหริกานตะทีน
နာပြောရင်မိသားအတန်းလာမဟုတ်ဘူးကိလေသာမှာမိသားကိလေသာအပါဘူးထိနာပဲပါလားပြီးရင်ချင်းပဲနိုင်နေချင်းအပါဘူးဟောရမလားလောဘလည်းကိလေသာလည်းလောဘရှိတဲ့ပုဂ္ဂိုလ်တယောက်ပူတော်ရတာပဲဒေါသရှိလည်းပူတော်ရတယ်မောဟရှိလည်းပူတော်ရတယ်မာနရှိပူတော်ရတယ်ဒါပူမန်တိလားဆိုတော့ဆိုတော့ထူးဆန်းလာတယ်ဒါရအပူပါလို့ပြောတာကိုပူမှန်းမသိဘူးလောဘပူတယ်လက်ခံတယ်လက်ခံတယ်လောဘပူဘယ်လိုမှလက်မခံဘူးဒါပေမဲ့အဲ့ဒီလောဘအကျိုးပေးကြည့်ပါလားပူမှန်းဘူးအကျိုးပေးကိုဥစဉ်တော့မကြည့်ဘူးလေအကျိုးပေးကြည့်ကြည့်မယ်ဆိုရင်လောဘကဘာဖြစ်စေဒီဘောနဲ့လည်းရှင်းကြည့်လိုက်ကောင်းကောင်းရှင်းကြည့်ရကောင်းလားမကောင်းလဲမကောင်းမလို့လို့လားလုံးနေတာမှတ်လားပူမန်းသိလို့လားမသိဘူးပူမန်းမသိလို့ဦးဇင်းတို့ကိလေသာတွေကိနေတာဒါပေမဲ့ငုံနေတာကအမှုတရားဒီကအမှုတရားပဲမူရင်းကဒီပဲသူရှိနေလို့ဦးဇင်းတို့ကကိလေသာဖြစ်ရတာသူမရှိရင်လောဘနဲ့ဖြစ်စရာမရှိဘူးဒေါသနဲ့ဖြစ်စရာမရှိသူကငုံနေတာဒါကြောင့်လောဘဒေါသမောဟမာနဒိဋ္ဌိဝိသေကိစ္စသီလဩဝေသအာရိကမုဒ္ဒပအဲ့ဒီတရားဆေဘာကိလေသာအဲ့မှာအာရိကနုဒ္ဒပပါတယ်မဆက်ခြင်းမကြောက်ရတာလည်းပူတာပဲမဆက်တာများပူလေဆိုတာဘယ်လိုပြောရလဲဘောရမလားမဆက်တာဒူစရိုက်လောဘမှာကိုမဆက်တာဒူစရိုက်လောဘမှာမကြောက်တာဒူစရိုက်လောက်တာအပူကိုရှာခွေတာဥစ္စုသာမန်ဒါနာကုသိုလ်ကိုလောက်တာတောင်မှကာမရာဂသံယောစိတ်တိုင်းမှာပေါလာအဲ့ဒါကုန်ပြီကိုကြံ့နေတယ်အပယ်ကိုကြောက်နေသေးတာလေအဲ့ဒီကလောက်တာပါကကုသိုလ်လုပ်နေတာဟုတ်ပါဘူးပဲလောက်တာအာကုသိုလ်လုပ်နေအဲ့ဒါကြောင့်ပူတာကိုတောင်ကုမန်းသေးတာဆိုတော့မသိဘူးမလိအဲ့လိုအရှက်မရှိအကြောင်းရှိတာကိုကမဖြစ်နေလေပြောစရာအဲ့လိုထင်တာလေခုစအခုတို့အစိုးလိုက်ပြန်တော့လို့ကြာတယ်ခုစတရားဝင်ဖြစ်ကုန်ပြီလေဟောရမလားကာမေသူမိစ္ဆာစားလာဆိုနေပဲတရားဝင်ပဲပါဏာတိပါဒဆိုနေပဲတရားဝင်ပဲခုစစောက်တော့ဆိုင်မှာသွားစားရတဲ့အချိုးဆိုင်တွေ့ခုမှာပါဏာတိပါဒတရားဝင်ဖြစ်ပါလားရှက်သေးလားရှောက်သေးလားအဲ့ဒါကိုအခုရှာတာပဲအာဒေနာဒါနာနဲ့တရားဝင်ဖြစ်နေပြီလက်မှတ်ထိုးပေးတယ်မဖြစ်ဘူးဟမ်မအားလုပ်ပဲဆိုတာလုပ်တာလေသူရှက်ကြောက်ရှိကောရှိသေးလားအားလုံးကလူဆိုးတခိုးတွေဖြစ်နေတဲ့ပုံပုံလေးဆိုတော့ခိုးနေတာကိုကအပြစ်ကိုဒီကောကလူဘာဝါငါပြရလို့တော့သူက50ဘာကိုချမ်းသာနေလို့လားအဲ့လိုလားတခိုးတခိုးချင်းချင်းဆိုရင်သူတစ်ချက်ကိုခိုးမှာအဲ့လိုမဟုတ်ရင်မဖြစ်ဘူးအော်မဖျားပြီမဟုတ်ခဲ့ကြတယ်ဆိုတော့အတိထောက်ဘူးလားအဲ့လိုသူရုံးမှာများတဲ့ခင်မှကြတော့အာရီကနော်တပ်ပါကမတိုးတော့ဘူးသူကိုမတိတော့တာဒါကြောင့်ကိုအာဒိန်နာဒနာမဲ့တရားဝင်ကောင်းမင်းမစားတရားမဟုတ်လားတရားဝင်အဲ့မှာသူကြီးထားလာယောက်ျားရှိတဲ့မိမာများမိမာရှိတဲ့ယောက်ျားများ၅ယောက်ကြီးထားလာရေးပါဦးကျက်ကျက်လာလို့ရတယ်ထိုင်းမှာဆိုတရားဝင်တယ်ဟောတော့ prostitute တို့တရားဝင်မှန်တာလေပါမင်းမရှိလို့တော့မလွယ်ဘူးသူကဆေးကို6လတခါဆေးရတယ်ယောဂရှိတဲ့လူလည်းမရဘူးဒါပေမဲ့ तू ကသူ့ကိုပဲ permission ပေးရတယ်ဒါပေမဲ့ဘယ်သူမလာရလို့ပြောလဲအဲ့မလာလို့ပတ်စံပေးလာမှာပေါ့ပတ်စံပေးရတဲ့ကံတိကဆစရာမဟုတ်ဘူးအဲ့တော့လေမလို့ဘူးလေအတေးကဖြစ်တယ်လားဒီတိုင်းသူ့ရမေးရဆိုပြောစရာမလိုပါဘူးဟောတော့မှာဘုဒ္ဓဝါဒတော့ကျောခုနေမှာပြန်ကြောင်ရိုးနားတာပါဟောတော့မှာအခုကံကားပါပြောင်းဖြစ်နေမှာလားအဲ့ဒါအာအိဒရိကာနော်တပ်ပါဥစ္စာကိလေသာအရှင်များလဲဆိုတာအဲ့ဒါမှာကြည့်တော့ကံကားပါလုံးတယ်ဆိုရင်တော့ကိလေသာကင်းတော့ကင်းတယ်ကံကားပါပြည့်နေတဲ့အတွက်ဘာဖြစ်လဲကိလေသာများတာပြောတာပဲကိလေသာကသူ့စံနဲ့မပါဘူးဥစ္စာနေစဉ်တွေးနေရတဲ့ဘဝထက်ပါလို့ရှိတာမဟုတ်ရင်စောက်ောက်ဆန်ဆန်တော့ကြည့်ဘုရားဆန်ကလလဆန်တော့မရောဘူးလေအသေးသေးရောင်းတယ်ကြာရင်ပြုတ်လိုက်တယ်ဒီဘက်ဆန်လက်ဆက်လက်ရပါရှိတယ်အခုဆိုရင်ငါးလေးတွေဖားလေးတွေလူတွေတခဲတခဲမသေးသေးဘူး
အောင်ကြိုတက်တယ်မသိအောင်ကြော်တယ်မသိအောင်ချက်တယ်အရှင်ကိုစားတာဟောဗျာတော်တော်လေးဘုရားရှာကြည့်လိုက်ဖားလဲဒီတိုင်းပဲဖားကိုလည်းအရှင်စားရဲ့ငါ့ကိုလည်းအရှင်စားငါဒီကောင်းမသိသေးဘူးမသိအောင်လုပ်တာအဲ့ဒါအစားလေးကိုသူတို့မို့လို့ဘာဖြစ်နေလဲတရားဝင်ဖြစ်လာတယ်အဲ့ဒါစားမှာကုန်ရှိတယ်လို့ထင်ကုန်ပြီဗျာအဲ့ဒါဘုရားပြောတဲ့အတိုင်းပဲ7နှစ်တည်းတည်းအောင်ကြောင်းရင်းတဲ့ဒူဇရိုက်ဆယ်ဘာစလုံးကိုတပြိုင်တည်းကျွလုံးနဲ့ပို့ဖို့မှာရာစမြင်ဖြစ်ပါတယ်ဟုတ်တယ်7နှစ်တည်းမှမြောက်သေးလေအခုအမေသက်အဖေသက်ရှိနေမှလားဟောမှပေါင်းပေါင်းမှဓမ္မတရားအမေရောပြောသက်တော့မြန်ချက်ဆောင်ရတယ်အဲ့ဘယ်လိုလုပ်လဲလုပ်စမ်းရပြီတွက်ကြည့်အမလေးကိုကတော့ဒီဘေးရမလေးသင်နေလို့အဲ့ဒီကြားထဲအဲ့လိုရောက်သွားကြည့်နဲတော့နဲနဲ့နှစ်ကောင်ကမ်းရပါတော့လားဟာตัวมันပြောเนี่ยกูอ่ะตีแม่กูย่องเนี่ยรู้ดิเอ๊ะไม่ตีได้อ่องแค่ย่องหิงลงมาเบ้อะกูตะแน่ลောက်แล้วผิดเนี่ย95รอบเนี่ยไม่ผิดดิเว้ยโหมาอเมริกามามี6รอบสมี7รอบตะแน่เนี่ยแต่กูโหสุดสัตว์หลุดอ่ะอิงกาเนี่ยไอ้เหี้ยตากูเนี่ยตะแน่เนี่ยปิดตะแค่กูดิอะกูอ่ะบาเลยมี6รอบกูบะลောက်แล้วสนัดดิပါနေအောင်ပါပါစေဒီမှာပါမပြောဘူးဟုတ်လားစဉ်းစားကြည့်အရင်အရင်ကရှိခဲ့တဲ့ဆိုရီကအခုမရှိတော့ဘူးဗျလူတွေကရောက်မှာမဟုတ်တွက်ကြည့်မှပြည်လာရဲ့တကယ်ရှိတယ်အဲ့ဖြစ်ကုန်ပြီအဲ့အာဟီရီကနှုတ်တပါကတရားဝင်ဖြစ်လာတော့ဒူဇရိုက်ဆာဗာစလုံးကတဖြည်းဖြည်းနဲ့ပြည်လာတော့အဲ့ဒီဒူဇရိုက်ဆာဗာစလုံးကိုတဲ့တပြိုင်နဲ့ကျွလုံရတဲ့လူမသူရဲ့ကောင်းနဲ့အမေကိုလည်းပဲရှေ့မှာခေါင်းပြတ်တယ်ညီမကိုလည်းပဲခါမေးလို့ဆက်စားပြီးပြပေါ့လေအကုန်လုံးလုံရတဲ့ပုံပေါ်မှာတကယ်ကိုဟီရိုပဲတက်တဲ့နဲ့စိတ်နေတဲ့စနေတဲ့တမ်းကိုဝေးတယ်ဥစ္စာတော့အခုရဲ့လက်ခံတယ်အဲကြောင့်ဘုန်းတော်ရဲ့ဓမ္မကိုလက်ခံတာအဲ့ဒါပဲဥစ္စာကကောင်းမဲ့ယုံကြည်တာမဟုတ်ဘူးကောင်းနဲ့ယုံကြည်တယ်စမ်းချီမှပြတာဒီတိုင်းဥစ္စာတို့ချောင်းလာမဟုတ်ဘူးကဲကလေးကတော့မြေတော့လာမဟုတ်ပါနဲ့ရှင်နာကတိနာပြောသလိုပဲမိလနာမင်းကြီးကမေးတယ်လေအရှင်ဗျာတဲ့တောင်နာထက်ဝင်တာဘာရည်ရဲ့တဲ့ဝင်တာလေတဲ့ငါဘာရည်ရဲ့မရှိဘူးလေမှန်တယ်ကြားလေဘာရည်ရဲ့မရှိလို့ဝင်လာတာမဟုတ်ဘူးလူချင်းမှုကြောင့်ဝင်လာတာသူ့ဘေးရင်နေမိမှာဆိုသူဝင်လာလေဒါပေမဲ့အခုတော့ငါသိပြီတဲ့ငါမှဘာရည်ရှိရဲ့အာကြောင့်ตาหน้าแท้มาเยอะแล้วกูก็ตีตัวไปเลยกูสึกว่าดีใจมั้ยอาชีพของพระบาทาโหยอมดีแค่มีมาพระบาทาพระบาทาอะกองรู้ทีนี้แล้วตูเหมียวโหอแกนสลบเนี่ยสกาไปกูสึกว่าเปลาะแค่กูเลยตูเหมียวน้าแลตีโหแท้ง้าโหน้าแลปี้อ่ะมั้ยลูกทีนแค่กูเลยถ้าพระบาทาเว้ยเนาะกูสึกว่าพ่อยิงเนาะติเต็งอ่ะโหลพ่อยิงโหแต่ปู่โหเนี่ยลูกเส้นผิดตาไม่เปล่านะกูสึกว่าผิดแค่คู่บาเลยถ้าวงคันมันหาไม่เอาดิอนุเตยရှိတယ်ဒီကိစ္စရှိရင်မလုပ်တဲ့နာအားလုံးလုံးပါပဲအဲ့လိုထင်ခဲမှုလေဒါပေမဲ့စာပေနဲ့တရားကိုသိသိကြကြလေ့လာချင်းပါသူများကိုနားလည်ပေးရတယ်ငါဘလောက်မှန်လဲဆိုတာသိရတယ်ဘူးမဆင်မရဒီတဲ့ငါကြက်ထားတာငါမှန်တယ်ဘုရားပြောတာပါလားစာแท้ကပါတယ်ဆိုပြီးတော့လက်ခံတာလားဒီလိုပေါ့လက်ခံတာလေစာแท้မှာလက်ခံတာလေအစင်စင်ကျူလာတဲ့အောင်လေလက်ခံပါအဲ့ခင်ဗျားပြောတယ်တော့ပါပါပါအစင်စင်စင်သက်လာလေဆိုရင်ယူစရာမလိုဘူးတဲ့စာထဲမှာပါလေဆိုရင်ယူစရာမလိုဘူးငါဆရာကသင်ပေးတယ်ဆိုရင်ယူစရာမလိုဘူးဒါရှင်းအောင်စကားလို့ယူစရာမလိုဘူးဦးစင်တို့ကြုံကြည့်သွားတာအဲ့ဒါပဲစမ်းကြည့်လောကနဲ့ဟိကြီးမှာအဖြစ်ထွက်တယ်လို့ဦးစင်တို့ဘုဒ္ဓဝါဒကိုတကယ်အခုနဲ့အခုမှအသိနဲ့လက်ခံတာအရင်ကမသိဘဲနဲ့လက်ခံခဲ့တာဒါအမှန်တည်းမှန်တယ်ဒီလိုအရင်ကမသိခဲ့ဘူးပုံကြီးပုံရတယ်ဥပမာကိုရင်ဘဝနဲ့ကြိုင်းနေခဲ့ရတာကိုရင်စနေသားမှာကိုရင်ဖြစ်တာဟုတ်စနေသားမှာကိုရင်ဖြစ်ရဆိုတော့ကိုရင်ဘဝနဲ့အနည်းဆုံး၉နှစ်နေရအဲ့ဒီချိန်ထိကိုရဲ့ရည်ရွယ်ချက်ဒီကာမရာဂနှံရောစင်ပဲဘာကြောင့်လဲဆိုရင်ထင်ရှားခြင်းနဲ့ကြွကြခြင်းနဲ့ဆောင်းဝဲအောင်ရင်လူထင်ကြီးမယ်ဘုဒ္ဓ
ဝါဒဆိုတာတဲ့ငါကိုပေါင်းတင်ရမယ်တတိယဥစ္စာပေးယူခြင်းလို့ဘောဖြတ်တတ်ခဲ့တာစာပေကိုအဲ့လောက်ထိမနေတာဘူးအောင်ဖို့ရည်ကြီးတယ်လေအဲ့လိုလုပ်နေတဲ့အောင်လာခဲ့တယ်နောက်အဲ့ဒီချိန်ဒီဗုဒ္ဓဝါဒကိုတကယ်နှစ်နှစ်ကာလမရှိသေးဘူးเนาะတကယ်ပြောတာဒါပေမဲ့နောက်ပိုင်းမှာလေးလာရင်လေးရမယ်သူများဝါဒနဲ့ရှင်ရင်ကိုယ့်ရဲ့ဝါဒကိုလက်ကျင်းနဲ့မှအပြည့်ထွက်လာတဲ့အတွက်ဗုဒ္ဓဝါဒကိုနှစ်နှစ်ကာကာပြုံးကြည့်သွားတယ်အခုကြည့်လိုက်လေကိစ္စဆက်ပါလောကမှာလုပ်နေတာလေဗုဒ္ဓကညွှန်ပြခဲ့တာကြည့်အဲ့ဒါမျိုးယုံကြည်အောင်လုပ်ထားကြဦးဇင်းတို့ဆလာတတ်တာပဲတုံ့လို့တဲ့အတ္တပြရားရှိနေရှိပေမဲ့လို့မတုံ့လို့အောင်လုပ်ထားအသိနဲ့အချင်းတွဲရတယ်အသိနဲ့ချင်းတွဲထားသိတယ်အဲ့ဒီပုံကိုတရားလွဲစရာမရှိဘူးဦးဇင်းတို့သင်ပြတာစာမွေးပြသိတဲ့မဟုတ်ဘူးနော်သာဖတ်တဲ့အသင်ပြရမဟုတ်ဘူးအသိတခုခေါင်းထဲမှာကြံပြီးတော့မှန်ကန်တဲ့အကျင့်ကိုကျင့်ဖို့လုပ်စင်သင်ပြတာတကယ်ပြောတာနော်အဲ့ဒါမျိုးစင်ကြီးရတာအဲ့ဒီကြီးရတဲ့အတိုင်းဖြစ်လာနိုင်မယ်လို့တော့ပြောနေတာပေါ့နော်ဖြစ်ကိုဖြစ်မယ်လို့တော့ဦးဇင်းတို့မျက်မျောလင်းရဲပါဘူးဘာကြောင့်လဲဆိုတော့အလိုတရားရှိတယ်တန်ရောစင်ရှိတယ်ကိလေသာရှိတဲ့ပုဂ္ဂိုလ်တွေအချိန်မီ၍ပြောင်းလဲသွားနိုင်တယ်အဲ့မှာမပြောင်းအောင်တော့ရောက်အောင်ကျင့်တာကြောင်းစရာအကြောင်းလို့မရှိဘူးမယုံရှိရင်ကြောင်းစရာအကြောင်းလုံးဝမရှိဘူးဒါပေမဲ့စမ်းကြည့်ပါအရင်ကရောရုံမမောဘူးကိလေသာဆယ်ပါးရအောင်နော်ပါတယ်လဲကိုကမကြည့်နဲ့တာမို့လို့အိတ်တာခေါ်ရတာ
ချင်းနဲ့တာပဲလေမချင်းနဲ့တာချင်းတူပေမဲ့အပေါ်ကိုမချင်းနဲ့လို့သူ့ကိုအဲ့တာပေါ်ပြရတာကိုမှရှိတဲ့ပစ္စည်းကိုမပေးချင်တာတော့တချို့ဆိုရင်မစီရပြောလို့မရဘူးတချို့ကလောဘရှိတဲ့ပုံကိုယ်လေးရှိတယ်လောဘကြည့်လို့ကိုယ့်ကိုသိနေတာလည်းရှိတယ်ဒါပေမဲ့ဒီမစီရကြောက်တော့မဟုတ်ကိုပစ္စည်းကိုသူများနဲ့ဆက်ဆံနေတာဘူတောင်မကြိုက်တာမကြည်နဲ့တာမကြည်နဲ့တာရင်ဒီလိုပဲเนาะဒါပေမဲ့ကိုပစ္စည်းသူများနဲ့ပတ်သက်သွားမှာကိုစိတ်แท้ကမကြည်နဲ့လို့သူ့ကိုမကြည်နဲ့မှုတော့မကြည်နဲ့မှုเนาะသူ့ဘာခေါ်မစီရခေါ်ပေးတာပဲရှိတာဘာမှမဟုတ်ပြီးတော့ပုံပုံစားလောက်ခံပြီးတဲ့အာကုတို့မလောက်ပြီးတဲ့ကုတို့အဲ့ဒါလဲမကြည်နဲ့တာပဲဒါကြောင့်ရှေ့မှာစကလုံးနဲ့ပြောက်သွားတယ်အပေါ်ကိုမကြည်နိုင်ရင်အိသာပြီးတော့ဒန်းလူနဲ့ပတ်သက်ပြီးကိုပစ္စည်းဥစ္စာကိုခိကန်မဲ့ပြုခွင့်မပြုဝဲနဲ့မကျင်းတဲ့စိတ်ရှိနေတာကပြီးရှိစီရပြီးတော့လောက်ခဲ့တဲ့အာဟုသို့မလောက်ခဲ့တဲ့ကုသိုလ်နဲ့ပတ်သက်ပြီးမကျင်းတာကသောတာရိုးရိုးမကျင်းတာကသောတာမကျင်းတာကမှလားရှိမှာဒါကြောင့်မို့လူကြီးလူငယ်လူရွယ်အကောင်တော့လူတွေကြီးပါပဲကြီးငယ်ရွယ်ကိုဖြောက်လိုက်မယ်ဆိုရင်လူပဲကြံတယ်ဒါနဲ့လူပဲကြံလူပဲပေါ်မရဘူးလေအသက်ကြီးတဲ့ပုံပုံမို့လို့လူကြီးပေါ်တာပေါ့လူတော့လူပဲဒီတိုင်းပဲဒေါသတော့ဒေါသပဲခြေနေကိုပြောင်းတဲ့အတွက်အိတာမစ္စရိယာကောကောစာကိုပေးလိုက်တာပြီးတော့မိတ်ချာမိတ်တော့ငိုက်ငင်းတာလေအဲ့ဒါရုပ်ကြီးကြီးလာတယ်မှာကြီးလာတာသွားပြီးဒီလိုလေတရားအားထုတ်နေရတော့တရားထုတ်လာတော့ကြီးလာတာဆိုအမေကြတော့ဒီလိုရမှာပေါ့ဟုတ်တယ်မလားအဲ့မို့ဆိုင်ဘူးအဲ့ဒါကိလေသာမမြည်တဲ့အာဟုသူကနေလို့နေလို့ဖိုင်လဲခေတာဒီစီယာဘောကောသာမိတ်တာအဲ့ဒီမှာတရားကိုကောင်းလေးဆိုတာရှိတယ်တရားကိုကောက်တယ်ဆိုတာကပြောလိုက်တဲ့စကားလုံးမှာပါဝင်တဲ့စစ်တဲ့နံပြားကိုထောက်တာဆိုပါစို့သူမြတ်ပစ္စည်းနဲ့ပတ်သက်ပြီးတော့မပေးခြင်းဘူးဆိုတဲ့စကားသူမြတ်ပစ္စည်းမပေါ့ကိုပစ္စည်းနဲ့ပတ်သက်ပြီးမပေးခြင်းဘူးအဲ့ဒါစကားတော့မပေးခြင်းဘူးဆိုတဲ့စကားရဲ့ရေကိုပါလဲအဲ့ဒါတရားကိုကောက်ခိုင်းတာပြောတာဟုတ်မလားမခြင်းနဲ့ဘူးဆိုတဲ့စကားရဲ့တရားကိုကအဲ့ဒါကိုတရားကိုတော့တရားကိုစကားမဟုတ်ဘူးစကားလုံးကနေထွက်လာတဲ့စေတိတ်တွေကိုတရားကိုလို့ခေါ်တာအဲ့ဆိုတော့ကြည့်မယ်အာဟုသလသင်္ဃာတစ်ခုလုံးပါတဲ့တရားကိုကောက်တဲ့နေရာမှာတွေ့ချုံနေရာမှတ်ထားလိုက်အဲ့မှာဆိုရင်ကာမတရားဘဝတရားအဘိဇ္ဇတရားတွေ့မဲ့ဆိုရင်လောဘကိုပဲကောက်ပါအဲ့မှာလောဘဆိုစကလုံးပါလားဆိုတော့မပါဘူးကာမဘဝအဘိဇ္ဇဆိုတဲ့နာမည်ပဲအဲ့ဒီနာမည်ကမှကိုယ်နေတာကလောဘကာမကလိုချင်တာဘဝလည်းလိုချင်တာပဲအဘိဇ္ဇလည်းပဲလိုချင်တာပဲဒါပေမဲ့လိုချင်တာပြောရင်တော့ပေါ်တာပေါ့ဒါပေမဲ့သူကဘာပြောတာလဲကာမဘဝအဘိဇ္ဇလို့ပြောထားတဲ့အတွက်သူကမသိဘူးမသိတဲ့အတွက်သိအောင်ဆိုပြီးတော့တရားကိုကောက်ပြရတယ်အဘိဇ္ဇလောဘဘဝလည်းလောဘကာမလည်းလောဘပြီးတော့ကိလေသာပရမတာဣဒံသစ္စာပြည့်ပြီလားအတ္တဝရူပတာအဲ့တော့ပြောမစင်ဟဲ့ကြည့်အကျင့်နဲ့ပတ်သက်ရင်ဟဲ့ကြည့်ပဲသီလပ္ပပရမပါလည်းအမကျင့်တာပဲဣဒ္ဓသစ္စာမိနိမိတာလည်းအမကျင့်တာပဲအတ္တဝဒုပါဒလည်းပဲအမကျင့်တာပဲဒါကြောင့်အမကျင့်တာနဲ့ပတ်သက်ရင်ဒိဋ္ဌိကိုတရားကိုကောက်ပါတဲ့ပြာပါဒကိုတွေးရင်တော့ဒီပိဒါခဲ့ပါပါဒေါသကျန်တဲ့တရားကိုသုနာမေတ္တာရှိတယ်လေအိတာအိတာမစီယမစီယအဲ့ဒါဆိုရင်ဆိုတော့တိတ္တမှားမှာကာမဘဝအဘိဓါဆိုရင်လောဘသီလပဒပရမသာဣဒံသစ္စာပစ္စည်းပါသတ္တဝါရူပါဒါကိုပြီးရင်ဒိဋ္ဌိပြပါဒါပြီးရင်ဒေါသအဲ့ဆိုပြောစရာလိုသေးလားအစစ်တေးမဲမှာပါကြမှာပြီးတော့ဝိသမုံမဲမှာလည်းပါခဲ့ပြီးမနောကံသုံးပါးမှာအဘိဓါပြပါဒါအဘိဓါဒိဋ္ဌိအဘိဓ
စာမောက်ောက်တာလေလောဘနဲ့သူမြတ်ပစ္စည်းကိုမတရားဘူးလို့ဒင်တာပြပါတာဘောတာသူမြတ်ကိုနှိမ့်ဆက်ဖို့စဉ်းစားသွေးခွန်နှိမ့်ဆက်ဖို့ဆိုတော့ဘောတာအဲ့ဒါတွေ့ပြရမယ်လေအဲ့ဒီမှာဆိုတော့ကိလေသာနဲ့ပတ်သက်ပြီးလူတွေပြောပြောနေတဲ့1500ကိလေသာဆိုတာကိုပြဖို့လိုတယ်ဘယ်လိုတွက်တယ်လဲဆိုတော့ဆိုတော့သိရမယ်ကိလေသာဆိုရင်ဒီကြတာကဆေပါအဲ့ဒါ1500ကိုပြည့်တယ်ဆိုတော့ဒီမှာကြည့်လိုက်သူကဆောင်းဝေးကြည့်ရတယ်နန်သိပညာရုံနေပန်လက္ခဏာရောက်၄တန်တန်ဝါ56က150ရေးရင်းကိုတက်ကကိလေသာကောက်ပါ1500ရေးအဲ့မှာကြည့်လိုက်မယ်ဆိုရင်လွယ်လွယ်လေးရယ်အဲ့ဒါကိုနိုင်ကိစ္စမဖြစ်နန်ရောက်နန်ထဲမှာဦးဇင်းတို့ကြည့်မယ်ဆိုရင်စိတ်ရေးစိတ်ကတမန်ရဲ့ယူပါမှာမကြောက်နဲ့အာယုံဒီတဲ့တဲ့သဘာဝရှိရောစိတ်တက်ပြီးတော့စိတ်တက်ပါတယ်ပေါင်းတော့ပေါင်းတော့တေပညာတေက3ပညာက50ဘာနဲ့ပညာကမှန်နေတယ်အနည်းငယ်ရှုပ်ပါဆိုတော့အဲ့ဆိုရင်နန်တရား53ရုပ်ရှိတာက28ဒါမဲ့ရုပ်စစ်က28ကျုပ်ကဘယ်လိုကျက်တယ်မှမရဘူးလေရုပ်စစ်78ပါ78ပါဘာလဲအာဘောင်းရေရာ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 အောက်ကတက်လာမှာအပေါ်မှာဆင်ပြတာအပေါ်မှာသူဘာပြောလဲမိခန္ဓာပြောတော့ဟောအဲ့ဒါကိုသူကဖြတ်တင်ရမပြီးတော့ဘူးတကယ်ကိုအကန့်လေးရောက်တာတိတ်တန့်ဖို့ရှိတာပဲဥစဉ်တို့စကားနဲ့ချီကျူးတော့မမီဘူးပေါ့လေဒါမဲ့ချီကျူးစရာစကားမရှိလို့ကိုရှိတာနဲ့ချီကျူးရတာတကယ်အောင်စံကောင်းတယ်အောက်ကမကြည့်ပဲနဲ့အပေါ်တက်လာတော့တော့သိရမယ်ဘာပြောတာလဲဟာနန်း50နဲ့ဆိုပါလေဒီကနေ့ငါစနေပေါ်မှာမသိစိတ်ရှိစက်ကိုပါ့ကိုပေါင်းတာမှာမသိရင်ဘယ်လိုလုပ်မလဲအဲ့ဒါကြောင့်တဖြည်းဖြည်းသူကစီလီရတာဒါမဲ့အောက်မှာပဲရက်လဲလို့ရတော့ဘာမှတူတူကြကြမသိအပေါ်တက်မှာသူကအသိဉာဏ်ကိုဘုဒ္ဓကနေနဲ့ဖွင့်ပေးတာအောက်မှာကအသိဉာဏ်ရဖို့ပဲအခြေခံပေးထားတယ်ဒါပေမဲ့အခြေခံနဲ့ရပ်တော့လို့တော့သွားတာပဲအပေါ်တက်ကြရတယ်အလွန်ဆုံးတက်ရင်ဘိုးပိုင်းပဲရှိရအကူပိုင်းကိုတက်ပြီးရင်တော့တော်တော်လေးကိုရှားသွားတော့ပြီးထင်တာလို့ဥစဉ်တော့တော့တန်တယ်တော့တခါထည့်ပြောတာပေါ့အဲ့ဆိုတော့စိတ်တပါစိတ်စိတ်50တပါဆိုနံထက်က53ယောက78အဲ့ဒါယောက်ကပါလဲမိကယောက်ယောက်ပိတော့ယောက်အတူထဲမှာလက္ခဏာလေးယောက်အတူထဲမှာယောက်တို့ကဘယ်နှပါရှိလဲအဲ့ဒါမှမကြားလိုက်တာ
နားလည်အောင်ကြိုးစားလို့စိတ္တိတ်သိရတဲ့ရုပ်ကိုသိရတဲ့ရုံဏ်ကိုစိတ္တိတ်ကြားခဲ့ကြခွန်းလာရုံဏ်ကိုခေါင်းကကြည့်လိုက်တာလက်ခံဘလို့ရေးမှာလဲအဲ့ဒါပဲဒါကြောင့်အသိရှိလာတဲ့ပုဂ္ဂိုလ်တရားပြောလိုက်တဲ့စကားရေးတယ်မှာဒီပုဂ္ဂိုလ်ကကြားလာတယ်တော်တော်များများဆန်းတယ်အခုဒီမှာတက်ထားတဲ့လူနဲ့လုံးဝမတက်တဲ့လူနှစ်ယောက်တွေ့တဲ့ချိန်မှာထောင်ကကြည့်တာပြောတယ်အသိဘယ်လိုပုံများတက်တာလည်းမပါဘူးဘုလိုရတဲ့တွေ့လို့ရလားအဲ့ဒါကွာဦးဇင်းတို့တသက်တရားနာမရလားဆန်းအဲ့ဒါပဲဦးဇင်းတို့လက်ချင်းညံနေတယ်မြန်နဲ့ပတ်သက်ပြီးလက်ချင်းနဲတဲ့ပုံပုံတွေညံကြောက်ကြောက်မရဘူးဒါကြောင့်ယုံနဲ့သိယုံနဲ့တော်တော်လေးမူတယ်ဦးဇင်းတို့ကလည်းမတုံ့ရင်မို့လို့ကိုကိုကိုနားနဲ့မှအဲ့တုံးတာကိုခြုံအောင်လုပ်လို့ရတာခက်တာခြုံတယ်လို့ထင်တယ်လို့ဘာဖြစ်လဲအဲ့ဒါတော့တုံးသွားတာအဲ့ကိုကိုကိုနားလဲအောင်မာနရှော့ပြရအဲ့ဒါကကိုကိုကိုခြုံလို့ထင်တာတုံးမာနပဲမာနရှင်ဘယ်ပြည့်နဲ့မှတရားမရဘူးအဲ့ဒါကြောင့်ဒီထောင်းကကိစ္စကြီးတာတော်တော်လေးရယ်ဟုတ်လားမလားယုတ်နံပဲလေနံထဲက53ယုတ်ထဲက71ပေါင်းတော့71ကိစ္စကြီးတာကိုပြောင်းတာဆိုဘို့ဘူနဲ့ပတ်သက်ပြီးပြည့်တယ်လို့ဟာသမီးပစ္စည်းအိုးစားဒါဆိုအတွင်းအပြင်အကုန်ဖြစ်နေတာမဟုတ်လို့နှစ်နဲ့ညတော့150အဲ့150ကရန်ဖြစ်တာလားဆိုတော့ကိရိတာကြောင့်ဖြစ်တာလေကိရိတာ7မရှိအဲ့ဒါမရှိဘူးဟန်ကိရိတာ7နဲ့ထပ်နေတော့ထမားဘူးโอ้ very easy ပါလေဘတ်တော့မှမမေးတော့ဘူးကိရိတာ7ရေးတိုင်းရင်ကိစ္စမရှိဘူးလုံနံတော့ပြည်တာမှလားပြည်ပါရဲ့ပြီးတော့တမအစ108အဲ့ဒါလည်းတာဝူးသားမှာတမအစ108တနာက108တာဝူးတာဝူးပါခုနကပြောပြီးတော့ခုဆိုရင်အတိတ်ကတော့တာဝူးတနာက3မျိုးရှိတယ်ကာမတနာဝါဒတနာဝိဝါဒတနာအဲ့ဒီမူရင်းကိုတော့သိရတယ်အဲ့ဒီမူရင်းတနာကဘာတွေကိုစွဲလို့ဘလို့ဖြစ်တဲ့ဆိုတာကိုသူကမြင်ပြပေးတာအဲ့ဆိုကာမတဏ္ဍာဘဝတဏ္ဍာဘူဝတဏ္ဍာသုံးပါးကိုထားလိုက်အခုဆက်လို့စွဲတာကအာယုံ6ခုနဲ့စွဲတာလေအာယုံဖြစ်လို့ဆက်နေလို့ရတာအာယုံက6ပါးဒါအာရမဏသင်္ကာမှာသင်ပြီးသားပဲလေဟုတ်တယ်မလားတော်ကောင်းတယ်ဆိုတော့တတိယဆင့်တင်ရတာကဒီစေးပဲသင်ပြီးသားလေမေးသွားရင်လည်းမရဘူးဟုတ်လားအာရမဏသင်္ဃာမှာအာယုံ6အဲဆိုရင်ဘာလုပ်လဲဘောင်းကြီးညောင်းမယ်လေ78ကိုပိစုံပန်အတိတ်နာမအာယုံဆွဲလန်းတာကပိစုံပန်တက်တက်လားဆိုတော့မလေးအခုဘုရားကပြောမယ်ကိစ္စရှိတယ်လေညောင်းနေပြီလားအာယုံကအဲ့ဒါပါလေနာကေအခုပြောလိုက်တော့ပုံလားလားအဲ့ဒါကအဲ့ပစ္စုပန်ကဘယ်တော့လာတိတ်တုံးကတိတ်တုံးကဘုရားကသွားမယ်ဟိပညာပြောလို့လုပ်ထားမှာလားအဲ့ဆိုအဲ့ဒါပစ္စုပန်အတိတ်အနာဂတ်နဲ့ပတ်သက်အာယုံထက်မှာပုံမပေါ်ပုံပါလေအဲ့ဆိုဗာနဲ့ညောင်းပုံနေပါတော့54ကို54နဲ့ဘယ်လောက်ရတကူပဲလိုက်လေကိုမလည်းပဲ54ကိုကိုလည်းသဘောကျလာရှိတယ်မကြောက်လို့ဖြစ်တယ်မှန်ကြည့်လားမှန်ကြည့်တော့ဘာပေါ့ဘူပါရောဘူပါရောတော်လိုက်တော့ဘူပါရောအာရောပြောနေတာဘူပါရောပြီးတော့တခါကျအချင်းနေမြည်ဦးလားမြည်ပါဘူးဘုသူတန်ကြဘုသူတန်ကြတတ်တာအဲ့ဘယ်လိုလဲပြောပါဦး။ဒါကြောင့်ကိုနဲ့ပတ်သက်ပြီးလည်းပဲအာယုံ6ပါးရှိတယ်လို့သူများနဲ့ပတ်သက်ပြီးလည်းပဲအာယုံ6ပါး။ဒါပြောလို့ရတာအစ္စတာဘယ်တာအားရတော့ဘရောမှာမဟုတ်နဲ့။54ပါးကိုမှလည်းရှိတယ်လို့သူများမှာသူများကြောင်းလည်းဖြစ်နေတယ်။54ကိုပေါင်းတော့54ပါး။အဲ့ဒါငွေရင်းကကာမတဏ္ဍာဘဝတဏ္ဍာဘဝတဏ္ဍာကာမတဏ္ဍာဆိုတာကကာမဘုံနဲ့ပတ်သက်ပြီးဆွဲလန်းတာဘဝတဏ္ဍာကရူပါဒာဝိဘဝကဒါဆိုသုံးစက်ဘုံမှာမှတ်လားသုံးစက်ဘုံနဲ့ပတ်သက်ပြီးဆွဲလန်းတဲ့အရာ၃မျိုးရှိတယ်တဲ့အဲ့ဒီ၃မျိုးကိုဗာနဲ့မြောက်ပါရစာပါရောဆက်ရှိအဲ့ဒီဆက်ရှိကိုဗာနဲ့မြောက်ပေစောပန်
ဒီတော့ဒီနေ့တင်တဲ့အချိန်အရင်ကတင်တဲ့အချိန်ဒီပုံစံနဲ့လို့ပါအဲ့ဒါဆံလေးဝက်ပြင်မဲ့ပုံပေါ်ရာဒီစီကိုဝင်ပါဘာမှမဟုတ်ဒီတိုင်းပြင်ပါအသေးပဲရအောင်လုံးတရေကိုသိဦးစင်းတို့လက်စရာမရှိဘူးဒါမှတရားစင်ကတော့တကယ်ကိုဘယ်ကြီးစီလဲဟုတ်လားအဲ့ဆိုစင်းတို့ဒီတစ်ပတ်အာဥဒလာသင်္ကန်းမှာဆက်နေပါ